ကျွန်တော်ဘယ်လိုပြောမလဲကျွန်တော်အောက်ကားတယ်ဆိုရည်ကျွန်တော်ပါလေတဲ့မှာဟိုကျွန်တော်အောက်ကားဆိုကျွန်တော်ဒီဘက်ခင်မှာကြားလာတာကအောက်ကားအောက်ကားဆိုကျွန်တော်တို့ကျွန်တော်မင်းသားဆက်လို့ဆက်ချောင်းမြေပေါ့မင်းသားမဟုတ်ခေါင်းတော့ဖြစ်လူကြီးအဖြစ်စားရရင်ဆက်ချောင်းမြေပေါ့အဲ့ဒီမှာကျွန်တော်တို့နေကားလို့ခေါ်တာအားဒါကျွန်တော်တို့ဆိုနေကားနေမင်းသားနေကြိုက်တယ်လဲလို့ပြောတော့အခုကြတာဒါမှကျွန
ตัวโมดูตัวเราเลยงูไหนนี่ตัวโทรตัวเราเลยโทรไหนนี่ฮัลโหลไปไหนหมดนะคุณยังไม่ไหนเนาะกูที่บ้านจริงๆเนี่ยไปเรื่อยๆเช่าเสียไปตัวเราเล่าเช้าเนี่ยหมดไปที่นี่ไปไหนเนาะเรื่อยๆเช่าเสียมากาเราเรามาเจ็บยังว่าไปดิเสียไฟมาไฟแล้วนุ่มยาวไปไหนมาดิบดีจะจะต้องมีชีวิตกูเอาก็เอาก็เลยไปยาวอะไรพี่ ข้างแค่ไหนเดี๋ยวไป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 เดี๋ย
တို့တွေကဗီဒီယိုတွေမရိုက်တော့ဘူးရုပ်ရှင်ကြီးတွေရိုက်ပြီပဲရိုက်တော့မယ်လို့အခုကြားနေတာအကုန်လုံးလည်းသိပြီးသားယူဆိုတော့တို့မှာအပြစ်မရှိဘူးလို့ကျွန်တော်ထင်တယ်တို့နေရာမှာကျွန်တော်ဆိုလဲကျွန်တော်ဗီဒီယိုရိုက်ရှင်မှာမဟုတ်တော့ဒီလောက်စုပ်ပြတ်တတ်နေတာကြီးဟုတ်တယ်လေအဲ့တော့တို့လည်းတို့တန်းနေတို့အပေါ်ကားရိုက်တယ်ကျွန်တော်အားပေးတယ်တို့နေရာမှာကျွန်တော်ဆိုလဲဖြစ်မှာပဲတကယ်ဗီဒီယိုဈေးကွက်ပြတ်သွားတာဘာကြောင့်လဲဆိုတာကျွန်တော်အမြင်တစ်ခုတည်းကျွန်တော်တယောက်တည်းအမြင်ပြောရရင်တော့ခုနကကျွန်တော်ပြောတာအဲ့အောက်ကားလုံနေတဲ့လူတွေအောက်ကားလို့ပြောခိုင်းတဲ့လူတွေကျွန်တော်ကပါသွားတာပေါ့နော်အဲ့တည်းမှာတော့ကိုကတော့ရှောင်တော့ပေါ့ပတ်စံလေး15သိန်းနဲ့ကားတကားတည်အာဝါသနာရှင်တယောက်ခေါ်လိုက်ကျိုးတဲ့အာ2သိန်းဆိုင်ပေါ့3သိန်းဆိုင်ပေါ့တည်လား10သိန်းအကောင်မလေးကဝါသနာပါလို့3သိန်းဆက်3သိန်းဖြစ်သွားအောင်အနောက်တယောက်က2သိန်းဆို15သိန်းတာအဲဒါကားရိုက်တယ်ဇက်ဖို့ဇက်ရံဆိုတာဘာမှမသိကာတကာကောင်းမှုတာဇက်ဖို့ရှိရဇက်ရံရှိရတယ်ဇက်ဖို့နဲ့ဇက်ရံကောင်းမှဒီကောင်းဆောင်မင်းသားနဲ့မင်းသမီးတို့ကစင်ပြေပါလေကားကောင်းပါအကောင်လုံးကအသက်တည်ပြီအာတို့ကြိုက်ခွင့်မလို့တို့တွေကဟုတ်နေတာအဲ့လိုမကောင်းတဲ့ကားတွေစဉ်းစားလူကြီးကြီးကြည့်တင်တော့ဗောကျွန်တော်ပြောလာဒါအစည်းအဝေးကတင်ရပဲဗျာဒီကားဒီကြည့်လိုက်ဒီကားကုန်ကြသေးဘလားလို့သူတို့တင်ရပဲဟာလားမတင်ကောင်းဘူးလားခေါ်မေးလားဘယ်တိုက်ကလဲတိုက်တာဘူးပြုစုရဘူးလေလားမင်းတို့ဒီကားကုန်ကြသေးဘလောက်ရှိလဲစစ်ဟုတ်ပြီဒီတော့ပဲရှိတယ်ဟဲ့အောင်ငါတို့ဒီတမိုင်းမှာဒီငွေချင်းနဲ့ဗီဒီယိုတကားရိုက်လို့မရအောင်ပိတ်တယ်စဉ်းစားပိတ်ပါဒါမျိုးတွေလုတ်ပါမလုတ်ဘူးရသူတို့တွေဘာတွေလုတ်မလဲမသိဘူးကျွန်တော်လည်းမပြောတော့ဘူးအရင်ခေတ်ကတော့ကျွန်တော်တို့ကိုရဲကူကူတို့ကိုရဲမင်းပိုင်တို့ဆိုတာဒါကျွန်တော်တို့မြင်ဆရာတွေပေါ့အဲ့တော့သူတို့နောက်ပိုင်းမှာကျွန်တော်ပေါ့အဲလိုမျိုးလူဆိုးနဲ့တွေ့တယ်ကျွန်တော်တို့တည်ပြီးတော့ထိုးကြကြိတ်ကြပေါ့နော်ဒီဘက်ခေတ်မှာကျတော့ကျွန်တော်အမြင်ကဟိုနိုင်ငံခြားကနေသူသဖြင့်ကျွန်တော်တို့ဒီမြန်မာပြည်ရဲ့တရုတ်ဆောင်တွေဒါဆရာလောက်တောင်ပေါ့ပါသူကကြည်ကြည်မကြည်ကြည်ကျွန်တော်ကဖြစ်သေးကျင်တာပြပတာသူများနိုင်ငံကကားလေးတွေကြည်သေးကျင်တယ်တည့်ရမှာကြည်နိုင်ငံခြားကမဟောင်းကောင်းကားလားကလာကားရယ်ဘယ်လိုကျွန်တော်တို့ကြော်တက်သွားရယ်ကလာကားရယ်ဟမ်ဘောလီဝုဒ်ဆိုတာရှားအီးကြီးဖြစ်နေကြည်ရလေတောက်တခေါက်ခေါက်နဲ့ဘောလီဝုဒ်မင်းသားရယ်လေလက်တီတလုံးဖြုတ်လက်တီထိုးရယ်အဲ့လိုကောက်နေတာဒါမှကြည်လိုက်ကတ်ဆက်ထားတော့ရိုက်ထားတော့ကိုယ်ကမန်ရောတော့မိုက်တယ်ဗျာတကယ်မှတိုးဆောင်တက်ကြီးပဲလည်းမရဗျာဖက်ဖက်ကသူကပြည့်စုံမှကျွန်တော်ဒီဇကားတက်ကပြည့်စုံမယ်လို့ကျွန်တော်အတွေ့အကြုံရတယ်ကျွန်တော်ဒါတွေမြင်သွားပြီပေါ့နော်အဲ့လိုလေတော့လေးလာတဲ့နဲ့ပေါ့ဘဇကနေပြီးတော့လေအိုးအရင်တိခဲ့တာတွေကနေမတက်တော့ဘူးဆိုရင်တော့ဒါဒီညမှာပဲရက်သွားမှာပါလေကျွန်တော်ကတော့မရက်ဘူးကျွန်တော်ကကျွန်တော်တို့ဆိုတဲ့နာမည်ကိုကျွန်တော်ချစ်တဲ့ပိတ်သက်တွေရှိရတဲ့ကြီးတက်နေမှာပဲကျွန်တော်အတိုင်းဝဲမှာလည်းကျွန်တော်တို့လူမျက်နှာပတ်သက်လည်းချစ်နေကြမှာချစ်အောင်လည်းကျွန်တော်နေမယ်ကြိုက်အောင်လည်းကျွန်တော်ကြိုးစားမှာဒါပဲဆက်လို့ပြီးတော့ခုရဲ့ join လို့ဆိုဖြစ်လာအောင်ဘလောက်ကြီးညမ်းတာရှိအောင်လည်းပေါ့နော်ဒီမှန်လားလေကျွန်တော်ကမလုပ်ဆိုလည်းမလုပ်ဘူးသမလုပ်ဆိုလုံးဝမလုပ်တာအခုကြုံဝဲထုတ်တခစ်တွေးကြော်လေဗျာပြန်ဝင်ဖြစ်ရမှာအာအသွေးတဲ့သားတွေကပြောတာကျွန်တော်
ကိုယ်တိုင်ကဘယ်လိုကျွန်တော်စိတ်တော့အတစ်တရားလိုပဲကျွန်တော်ကျွန်တော်ဒီအတစ်တရားငါချိုးသားရမယ်ငါပြန်ပြရမယ်မို့ငါဖြစ်ကိုဖြစ်ရမယ်ငါလူသိရမယ်ငါပြတဲ့လူပညာပေးတဲ့ကြိုက်ရမယ်ဆိုပြီးရွေးချက်မာတယ်ပေါ့အခုကစားလောက်ကသားတဲ့တော်ကျွန်တော်စိတ်ကမာနေတယ်ဆိုတော့မခံနေစိတ်လေးလည်းပါတော့အဲ့ဒါလိုမခံနေတဲ့တော်တပြားမဟုတ်ပါဘူးလူပညာဟိုမခံနေတာပါတဲ့မှာကျွန်တော်လေမကြီးဘူးကျ
ที่ก็จะน้องไปแต่เนี่ยไปพิจารณาแบบจะน้องเล่าอย่างกูเลยอ่านเอาจะน้องเล่าอย่างกูน้องกูจะเลยดีเนี่ยเลยจะน้องพิจารณากูจะเลยดีมาพิมพ์ไม่ใช่กูฮัลโหลกูจะเลยดีกูไม่รู้ประมาณนี้การเลยพิมพ์ไม่ใช่กูไปแต่ก็ไม่จริงตัวเลยประมาณเล่าเรื่องอ่ะกูจะเลยเล่าเรื่องอ่ะว่าแล้วมาเป็นแบบไปไหนกูเลยคุยได้แล้วอยู่ไหนเนี่ยเนี่ยเนี่ยเป็นแบบจะมาไปไหนกูช่วยจ้าเรา ช่วยเจ้าว่าตัวที่มาคุยมามาหาเราพารู้มาหาเราเลยสิ่งสิ่งเลยไปได้ไม่จีรู้ไปได้พารู้ไม่จีเลยคุยมาเข้าหลุดเราไอ้เราไปได้จีเราไปได้ใจเราลูกหัวเนี่ยไม่จีอะกูจะน้องสายใหญ่เด็กก้าจะน้องใจมั่วหงจะน้องมีตาดูใจมั่วหงไปได้ใจจะน้องสายใหญ่ไปได้ใจใหญ่มาหรอเปล่าใจผู้มีอะไรก็ยังไงน้องฮัลโหลจะน้องบอกว่า ตัวใจมาจนเราเปลี่ยนเพี้ยนมาจนตีเลยจนเราเปลี่ยนเพี้ยนมาจนเราสิ่งว่าเว้นมาไอ้เราไปได้ก็เปลี่ยนนะกูแล้วสิ่งที่เนี่ยสิ่งว่าดีบาร์กูอะไรไปได้เนี่ยไม่ใช่สักการ์กองยิ่งมากองยิ่งดีจนเราเนี่ยใส่เนี่ยตัวจนเราแต่แกกูยิ่งเนี่ยตัวละกูดีรู้ใจเลยตัวละไม่เจียร์อะไรจ้าวไปได้ สักการ์กองโอ้ไม่เจียร์อะไรไอ้สิ่งนั้นตัวบ้าตัวเราไม่ว่าเลยไปได้ที่ล่าสุดล่าสุดจะกาลิวจีบ้าจีบีบ้าแต่แกรู้โอ้จอนเอาใจใส่นะจอนเนื้อเส้นมาเนื้อเส้นเราดีคุยโอ้จะเป็นสัญญาจริงหรือไม่จะไปได้จีได้จริงหรือจอนเอาคนไหนได้ชูเทปมาเขาชวนอะไรได้ดีเส้นมาเนาะเพราะฉะนั้นที่คุยไปแกเลยจ้ะตัวจีเลย นักบ้าก็สิ่งที่เลวสุดจะน้องเปลี่ยนว่าอยู่ตัวคุยใจตัวมีอะไรไหมอันนี้ลูกเชนี่เลยพี่ของที่คุยจะน้องจูด้าไอ้เรามาคุยใจมาตัวพี่จูดูก็สิ่งละอาถ้าตัวจะน้องลูกอามิโอเคจ้ะมาลูกเลยจิตุเจเนี่ยเป็นตัวจิตุเลยจิตุมีอะไรเต็มมาเลยจะไม่เชื่อโอเคโอเค